2016နှစ်သစ်အတွက်သတင်းကောင်းတစ်ခုကတော့တာဦးသမီဦးရတော်မဲ့မိဘအသက်ဆက်ဆက်လေးတွေအတွက်တိတ်ကိုအထောက်အကူရစေမယ့်နည်းတစ်ခုတီထွင်နိုင်ပြီဆိုတဲ့သတင်းမှာကလေးငိုတဲ့အပေါ်မူတည်ပြီးတော့ဘာကြောင့်ငိုတယ်လဲဆိုတာကိုသုံးသက်ဘာသာပြန်နိုင်မဲ့ mobile application တစ်ခုကိုတိုင်ဝမ်မှာတွင်ထားပြီးပါပြီ။မိဘတွေအတွက်ဘယ်လောက်အထောက်အကူပြုတယ်လဲဆိုတာကို VOA သတင်းတောက် Jessica Berman ရဲ့သတင်းကိုအခြေခံပြီးတော့ဒေါခင်မျိုးသက်ကပြောပြပါမယ်ခင်ဗျာ။တာဦးသမီဦးရလာတဲ့မိဘတွေအတွက်ကလေးငိုတဲ့လောက်ရင်ပူပြီးစိတ်မောစရာကောင်းတာဘာမှမရှိပါဘူး။စားလို့ငိုတာလား၊ဘိုက်နာလို့လား၊အနှီးဆိုနေလို့လား။ဘာကြောင့်မှမသိပဲစိတ်ပူနေရတဲ့မိဘတွေအတွက်စိတ်အေးရဖို့အခုထိုင်ဝမ်မှာလက်ကင်ဖုန်း application တစ်ခုထွက်နေပါပြီ။ကလင်းငိုတဲ့တွေကိုအသံဖမ်းပြီးဘာကြောင့်ငိုတာကိုပြောနိုင်တာမို့မိဘတွေချက်ချင်းလုပ်ပြနိုင်တာပါ။လောလောဆယ်မှာတော့တရုတ်ဘာသာနဲ့ပဲရပါသေးတယ်။ကလင်းရဲ့ငိုတဲ့ကိုအသံဖမ်းပြီးရှိပြီးသားအသံတွေနဲ့နှိုင်းရှင်ပြီးရင်ကလင်းဘာလိုချင်နေလဲဆိုတာကိုပြောပြတာလို့ထိုင်ဝမ်အမျိုးသားယွန်းလင်းတက္ကသိုလ်က application တီထွင်သူချန်ချွန်ယူကပြောပါတယ်။ဒီ EE 5G နဲ့ထိုင်ခရီးပြင်စအချို့婴儿的四种哭声的一个状况。ကလေးဘာကြောင့်ငိုတယ်ဆိုတာကိုပြန်ပြောတဲ့နေရာမှာအဆင့်၄ဆင့်ခွဲပေးနိုင်ပါတယ်။စားလို့လား၊အနှီးဆိုနေလို့လား၊အိတ်ချင်လို့လား၊နာနေလို့လားဆိုပြီးတော့ခွဲပေးတာပါ။အခုချိန်ထိတော့14ရက်သားအောက်ကလေးတွေကိုစမ်းကြည့်တာ62ရာခိုင်နှုန်းလောက်အထိကိုမှန်တယ်လို့တုံးတဲ့သူတွေကပြန်ပြောပြကြပါတယ်။တစ်လနှစ်လအောက်ကလေးတွေအတွက်ဒီ application က85ရာနှုန်းလောက်မှန်တယ်လို့၄လလောက်ဖြစ်သွားရင်တော့89ရာခိုင်နှုန်းလောက်ပဲမှန်တော့တာပါ။ဒါပေမဲ့လူငယ်ဖခင်ချိုယောင်မင်းကတော့သဘောကျပါတယ်။ဆိုပါမ最害怕就是当小朋友哭的时候。ကျွန်တော်တို့လိုတူဦးမိဘတွေကတော့ကလေးငုံမှာအကြောက်ဆုံးပါပဲ။အခုတော့မလုပ်ရမယ်ဆိုတာသိသွားတယ်လေ။မလုပ်ရမှမသိတဲ့အချိန်မှာဒီ application ကဘာလုပ်ပါလို့ရိုးရိုးကလေးဆုံးဖြတ်ပေးတာမို့ဘာဆက်လုပ်ရမယ်ဆိုတာသိရတာပါ။ငိုတန်းကိုအတန်ဖန်းထားပြီးရင်ဒီ application နဲ့က database မှာရှိတဲ့ကလေးငိုတန်းပေါင်း2,000လောက်နဲ့သူကနှိုင်းရှင်ပြီးခွဲခြားပေးတာပါ။ကလေး6လလောက်ဆိုရင်တော့ပတ်ဝန်းကျင်နဲ့လိုင်လျောညီထွေနေရပြီမို့ဒီ application ကအလုံးမလုပ်တော့ဘူးလို့ပြောပါတယ်။ဒါပေမဲ့မွေးပြီးပြီးချင်းသတင်းပတ်အနေနဲ့အတွင်းမှာတော့ဘာကြောင့်ငိုရဲဆိုတာကိုပြောပြပေးတာဟာရင်ပူးနေတဲ့မိဘတွေအတွက်တော့အသက်ငယ်စေးတပါးပါ။